စစ်တပ်ကအာဏာသိမ်းအုပ်ချုပ်နေတဲ့မြန်မာနိုင်ငံမှာစီးပွားရေးကျက်တဲမှုတွေလုံခြုံရေးနဲ့လက်နက်ကင်ပြိပခါတွေကြောင့်နေရေးစားရေးအခက်အခဲတွေ့သူတွေပုံများလာနေပါတယ်။စစ်ပွဲတွေကြောင့်ဒုက္ခရောက်နေကြသူတွေရှိသလိုစီးပွားရေးပြဿနာတွေကြားမှာမနည်းရုန်းကန်နေကြတဲ့သူတွေလည်းမနည်းပါဘူး။မြန်မာနိုင်ငံကပြည်သူတွေနေ့စဉ်ဘဝတွေမှာရင်ဆိုင်ဖြတ်သန်းနေကြရတဲ့အခြေအနေအကြောင်းရန်ကုန်ကပေးပို့တဲ့ဒေသနောက်မှတ်စုကိုကိုစောဝင်းလိုင်တင်ပြထားပါတယ်ရှင်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းထားတာတနည်းခွဲကျော်ကြာလာချိန်မှာတိုက်ပွဲနဲ့နိုင်ငံရေးပြည်ပခါတွေကြောင့်နိုင်ငံတော်ဝန်အိုးအိမ်ဆွန့်ခွာခဲ့ကြရသူတိတသမနှစ်တန်းကျော်သွားပြီလို့ UN OCHA ကုလသမဂ္ဂလူသားချင်းစာနာမှုညှိနှိုင်းရေးရုံးကထုတ်ပြန်ထားပါတယ်။အဲ့ဒီထက်မှာပြည်ပခါတွေလုံခြုံရေးအခြေအနေတွေကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးနေရသူ၈သိန်းခွဲကျော်ပါဝင်တယ်လို့ဖော်ပြပါတယ်။အဲ့ဒီလိုဘေးလွတ်ရာထွက်ပြေးခဲ့ကြတဲ့သူတွေအနေနဲ့နေရေးစားရေးကျန်းမာရေးပညာရေးအပတ်ဖက်မှာအခက်အခဲတွေနဲ့ကြုံနေကြရပါတယ်။စစ်အာဏာမသိခင်ကတည်းကရှိနေတဲ့ရခိုင်ပြည်နယ်အတွင်းကဒုက္ခသည်စခန်းတွေမှာဆိုရင်လေအခြေခံလိုအပ်ချက်ကအရင်ကတည်းကစာရင်အခုအချိန်မှာပိုများလာနေပါတယ်။ကြောက်တော်မျိုးနယ်ကဒုက္ခသည်3,000ကျော်ရှိတဲ့စခန်းတစ်ခုမှာအစိုးရရဲ့လစဉ်ထောက်ပံ့မှုအစီအစဉ်ရောက်မလာတာနှစ်လကျော်ကြာပြီဖြစ်လို့အခြေခံစားတောက်နိုင်မှုအတွက်ပါအခက်အခဲတွေ့နေရတယ်လို့စစ်ဆောင်စခန်းတာဝန်ခံကပြောပါတယ်။သောင်းဝင်ရကြလို့ရှိရင်တော့ဒီအစိုးရကလည်းဒီတဘောဘေးစီမံတွေကဟိုဟာဆိုင်ရခထောက်ပံ့မှုကနှစ်လရှိကြပြန်လို့မရောက်သေးဘူးဒီအစိုးရစီရပဲဖြစ်ဖြစ်ပေါ့နော် NGO စီရပဲဖြစ်ဖြစ်ပုံမှန်အားဖြင့်လက်ဆက်လာနိုင်တော့ကျွန်တော်ကတော့ရခပိုင်းအနေနဲ့တော့ရောက်ရှိရှင်နေပြန်ခုကတော့ဒီအဲ့ဒီကရောက်လို့ဟိုဟာဒီဘက်ပြာရောက်လို့ဒီအစိုးရစီခမရောက်ဘူးကျွန်တော်ဟိုဟာပေါ့နော်စိတ်ချုံတဲ့အနေနဲ့ဟိုဟာအခက်အခဲတော့အများကြီးရှိတယ်ဒါမှမဟုတ်အစိုးရအနေအားဖြင့်တော့ဟိုဟာပုံမှန်ပါစင်လာတဲ့ပုံမှန်လေးကိုနော်ရိခါလေးကိုတော့ထောက်ပံ့ပေးပြန်တယ်ခင်ဗျာမြန်မာနိုင်ငံတဝန်းကစစ်ပွဲတွေကြောင့်ဒုက္ခရောက်နေကြတဲ့ပြည်သူတွေအခုလိုအခက်အခဲတွေရင်ဆိုင်နေကြရသလိုမြို့ပြတွေမှာအလုပ်လုပ်နေကြတဲ့ဆက်ယုံလုပ်သမားတွေလည်းသူတို့ရဲ့အခြေခံစားတောက်နေထိုင်ရေးဖူလုံနိုင်ဖို့အတွက်ကိုရုန်းကန်နေကြရပါတယ်မြန်မာကျငွေတန်ဖိုးကျဆင်းနေပြီးကုန်စည်နှုန်းတွေတက်လာတဲ့အတွက်အခြေခံလုတ်ခလစာရဲ့ဒီနေ့လုတ်အားက4,800ကျပ်ကိုတိုးပေးဖို့အတွက်ရန်ကုန်ကစက်မှုဇုန်20ကျော်မှာအလုပ်လုပ်နေကြတဲ့အထည်ချုပ်စက်ရုံအလုပ်သမားတွေကတောင်းဆိုခဲ့ကြပါတယ်။အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1,300ကျပ်ရှိတဲ့အချိန်တုန်းကသတ်မှတ်ထားတဲ့အခြေခံလစာဟာအခုအမေရိကန်ဒေါ်လာကိုတရဝင်းစေး2,100ကျပ်ဖြစ်လာချိန်မှာလုတ်ခတိုးပေးဖို့တောင်းဆိုလာကြတာဖြစ်ပါတယ်။အလုပ်ဝန်ကပုံများလာပေမဲ့လစာကတော့လွန်ခဲ့တဲ့6နှစ်ကသတ်မှတ်ထားတဲ့အခြေခံလုတ်အားကလစာနဲ့ပဲတွက်ချက်ပေးတယ်လို့မြန်မာပေါင်ချင်းအထည်ချုပ်စက်ရုံအလုတ္တမသမဂဥက္ကဋ္ဌဒေါ်ဖြိုးတီရာဝင်းက VOA ကိုပြောပါတယ်။ကျွန်တော်တို့တုံးနေတဲ့စက်ရုံဆိုရှင်ပေါ့နော်။ဒါမြန်မာပေါင်ချင်းပေါ့။လုံခဲ့တဲ့ကာကတ်ကြီးကလည်းအစမပြန်ပေါ့နော်။အရင်များတယ်၊လုံခဲ့တာကြီးလည်းအရင်များတယ်။ပြီးအခုဆိုရှင်ဒေါ်လာသိန်းလည်းတက်နေရတယ်ဖြစ်တယ်။ကျွန်တော်တို့ကုန်သိန်းလုံးကြီးလည်းအရင်တက်နေတယ်။ကျွန်တော်တို့မှလုံနေတဲ့လုံခါနေနဲ့ဒီကုန်သိန်းလုံးကြီးနဲ့ဘယ်လိုမှမကြီးရတဲ့အတွက်ကျွန်တော်တို့ကတောင်းဆိုရခြင်းဖြစ်ပါတယ်။နိုင်ငံရေးမတည်ငြိမ်တဲ့အခြေအနေကိုအခွင့်ကောင်းယူပြီးစက်ရုံအများစုကအလုပ်ရှင်အလုပ်သမားဥပဒေတွေကိုမလိုက်နာကြတော့ဘူးလို့အလုပ်သမားတွေကပြောပါတယ်။အချိန်ဘိုကိုည10နာရီလောက်အထိနေ့တိုင်းဆင်းပေးရပြီးတနင်္ဂနွေနေ့လဲနားရမပေးတဲ့စက်ရုံတွေလည်းရှိနေပါတယ်။အရင်ကလိုအလုပ်ရှင်အလုပ်သမားအငင်းပွားမှုဖြည့်ရှင်းပေးတဲ့ရန်ရာတွေလည်းမရှိတော့တဲ့အတွက်စက်မှုဆောင်အလုပ်သမားတွေဖိနှိပ်ခံရတဲ့အခြေအနေကပိုပြီးဆိုးဝါးလာတာပါ။အခြေခံလုပ်သားတွေအပြင်နိုင်ငံသားနဲ့ဆက်ဆက်လုပ်ကိုင်နေတဲ့ကုမ္ပဏီတချို့လည်းလုပ်ငန်းဆက်ပြီးလက်ပတ်နိုင်မှုအခက်တွေ့နေရပါတယ်။ပို့ကုန်သွင်းကုန်လုပ်ငန်းတွေနဲ့အသေးစားအလတ်စားကုမ္ပဏီအတော်များများလုပ်ငန်းရပ်နာကုန်ပြီးလူမွေးစင်းခံယူတဲ့ကုမ္ပဏီကြီးအများအပြားရှိနေပြီလို့ကုမ္ပဏီအကြံပေးဝန်ဆောင်မှုလုပ်ငန်းတွေရဲ့လုပ်ငန်းရှင်အတိုင်းဝိုင်းက VOA ကိုပြောပါတယ်။အဓိကကတော့ဒေါ်လာကိုတင်းတင်းကြပ်ကြပ်ချုပ်ခိုင်ထားတဲ့ဗဟိုဘဏ်ရဲ့ policy နဲ့သွင်းကုန်တွေကန့်သတ်တာဘဏ်ချင်းငွေတွေပြန်မဆက်နိုင်တာတွေကအဓိကအကြောင်းရင်းဖြစ်တယ်လို့သူတို့ကပြောပါတယ်။ဒီရပိုင်းမှာလုပ်ငန်းကြီးအများအပြားကုမ္ပဏီဖျက်သိမ်းလိုက်ပြီးနောက်ထပ်လုပ်ငန်းတွေပိတ်သိမ်းမဲ့ကုမ္ပဏီတွေလည်းရှိနေတယ်လို့ကုမ္ပဏီအကြံပေးလုပ်ငန်း SEZC ရဲ့တာဝန်ရှိသူက VOA ကိုပြောပါတယ်။အားလုံးလည်းတွေ့ပါလိမ့်မယ်နော်။ဒီရပိုင်းမှာဆိုရင်ကုမ္ပဏီတွေကအင်းရှင်နဲ့ဖျက်သိမ်းနေပေါ့ဒီမှာဒီကုမ္ပဏီဖျက်သိမ်းနေတဲ့အချိန်ကြီးတော်တော်များများလို့ပါတယ်။နားရည်တွေ့ရတယ်ပေါ့နော်။ဆိုတော့တွေ့ပါလိမ့်မယ်။ဒါတော့ဟိုခေါ်လို့မရတာနော်။ဟုတ်ကဲ့ပြရလာတော့နားလာတယ်ပေါ့လေ။နောက်ဆက်တွဲဆက်ဖြတ်နေဟာလေးရှိပါခင်ဗျ။အဲ့လိုမျိုးဖြစ်တာပေါ့။ဟုတ်ကဲ့ဒီကတော့ဒီနေ့ကဒီကတော့ဖြစ်သွားတဲ့အကြောင်းကတော့ဒီဒီကအားလုံးလည်းသိကြတာပဲ။ဘူကော့ကတော့နော်ဒီလောက်ပါလေ။ဆိုတော့ဒီဒီလောက်ပေါ့။ဒီလောက်ရဲ့ဒေါ်လာပေါ်လို့ဒီနောက်ဆက်တွဲဒီမှာပုံပြရ
哦，这个哦，老话公车来噶，咁啊，我做菜市澳门，做菜市澳门，哦，现在等阵是这个老铁打我了，明白？好。我们呢片地，路马先生看有啥嘛？亚伯西的、贝伯西的，新那个陆地新家的人咋来干的？第一半年嘛，今年来了，再带新的吧嘞。不后半夜，我来弄他妈吃个，多拉个包皮沙巴子的喽。包公新片那阿哥，提个设备，这青年嘛，团工的来片到了那喽，可把办个东打他吧嘞。各位要干的，人家也青年讲，你们人家也表现表来也三月七的个。now pian le nai ne a chei ni shi ni de lo ka ba ba nga a khu ni prathama cha lwa ye myama si bwa ye a chei ni go khan man ga ba de sit kaung si yok kha bo jo mu ji myaung lan ga do langan do a ye bo a chei ni tat tan to tha de 6 la kala twe ma si bwa ye u mo aw lou saung twa me lo pyo tha ba de myama nai ngan twin ga nai ngan ye a chei ni de ye naw set twe pi rwin ma a lou kan sha ba pi si bwa ye a chat de ne yin san ni ya da chaung myama lu nge a mya su ha pi pa thwat khwa a lou lou kai mo po pi chou ban la ja ba de ဒီရွေးမှာယက်တီလောက်ကင်ဖို့လောက်ခလာစားအဆင်မပြေတဲ့အကြောင်းရင်းကလူငယ်အတော်များများကိုပြပထွက်ခွာဖို့လုံဆော်တယ်လို့ဖြစ်နေတယ်လို့ပြပထွက်ခွာဖို့ပြင်ဆင်နေသူကိုမင်းကပြောပါတယ်အဓိကကဒီနိုင်ငံကနေမြန်သက်ဖို့ပါလို့ကြောက်ကျွန်တော်တို့မြန်မာမှာကဆွေးနွေးပြောရင်လူငယ်တွေအတွက်အလုံးလားကစားမရှိဘူးအလုံးလုံးဟိုအခြေခံလားစားဆိုရင်ဒီရန်ကုန်မှာဆိုရင်ဟိုတော့တစ်ပင်းတစ်ပင်းကျော်ကျော်လောက်ရှိရအခုနိုင်ငံကြီးအခြေအနေနဲ့အဲ့ကဘူးလာတဲ့ရက်ဒီဝင်လူမလူမျိုးတော့အဲ့အားကြောင့်နိုင်ငံရောက်ဆိုတဲ့ဒီလိုဖြစ်တာပါဗျာ။နေမြေမလုံးညုံမှုစီးပွားရေးအကြတဲ့ဝင်ငွေကွာဟမှုနဲ့အလောက်ကင်ခွင်လန်းနေပါမှုကအဓိကပြဿနာဖြစ်တယ်လို့အလို့သမားကြီးရအဖွဲ့အစည်းတွေကပြောကြပါတယ်။မြန်မာနိုင်ငံမှာဆီယနာတိမ်ပြီးနောက်ပိုင်းလုံခြုံရေးစီးပွားရေးပြဿနာတွေပိုပြီးကြီးမားလာနေပါတယ်။ပြည်သူတွေရဲ့လူအခွင့်အရေးအလို့သမားအခွင့်အရေးတွေလည်းပိုပြီးဆုံးရှုံးလာတယ်လို့ပြောကြပါတယ်။စစ်ပွဲတွေကြောင့်အိုအိမ်ပြဘေးလွရာမှာခိုးလုံနေကြတဲ့သူတွေကနေအခြေခံအလုပ်သမားတွေနိုင်ငံသားနဲ့ဆက်ဆက်လုပ်ကိုင်နေတဲ့လုပ်ငန်းကြီးတွေအထိအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေကြရတာကိုဒီတစ်ပတ်ရဲ့သတင်းတော်မှတ်စုအဖြစ်နဲ့တင်ပြပေးလိုက်ရပါတယ်ခင်ဗျာ။